မင်္ဂလာပါမိသက်ပါဆန်အစီအစဉ်ကကြိုဆိုပါရစေဒီအစီအစဉ်မှာတော့စာပေနဲ့ပဲကျမ်းမာရေးနဲ့ပဲဗတိကာတွန်းအမှုပညာနဲ့ပဲလူမှုရေးနဲ့ပဲအသီးသီးကထင်ရှားတဲ့သူတွေနဲ့တွေ့ဆုံပြီးသူတို့ရဲ့ဖန်တီးမှုလက်ရာအကြောင်းတွေသူတို့ရဲ့လှုပ်ရှားမှုတွေပရိသတ်အတွက်ဘဟုသုတဖြစ်ဖွယ်ရာတွေကိုအပတ်စဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်ရဲ့မိသက်ပါဆန်အစီအစဉ်မှာတွေ့ဆုံမှုအတွက်ရွေးချယ်ထားသူကတော့ဆီယမတန်မြင့်အောင်ပဲဖြစ်ပါတယ်။ဆီယမအဆိုရင်စာပေပေါင်းများများစွာကိုရေးသားခဲ့ုံသာမကပဲနိုင်ကူညီမှုအသေးလိုမျိုးလူမှုအဖွဲ့အစည်းတွေမှာလည်းပါဝင်လှုပ်ရှားနေသူတူဖြစ်ပါတယ်။ဒါရင်မကသေးပဲစီးစာရေးကီလာနာဘိုးဘွားရေးသားနဲ့ဒုက္ခရေးမျိုး HIV ဆောက်ရှောက်ရေးခရလိုမျိုးကိုယ်ပိုင်လူမှုလုပ်ငန်းတွေကိုလည်းလုပ်ကိုင်နေသူပါ။ကဲဒီတော့ဒီနေ့ဆီယမနဲ့တွေ့ဆုံပြီးဆီယမလောက်ကိုင်နေတဲ့လူမှုလုပ်ငန်းအကြောင်းတွေနဲ့ဆီယမရဲ့စာပေရေးသားခြင်းအပိုင်းတွေကိုမေးမြန်းကြည့်မယ်နော်။ပန်းဒီဆရာမမင်္ဂလာပါဟောဆရာမကျောင်းသားရင်းနဲ့စကားပြောနေရဟောဆရာမမင်္ဂလာပါရှင်ဟွာလေတမီးတို့11 web tv ရဲ့မိသက်ပါဆန်အစီအစဉ်မှာလေဒီတစ်ပတ်ဆရာမကိုတွေ့ပြီးတော့တွေ့ဆုံမြင်မြန်မှုအစီအစဉ်ထားတာပါဆရာမဟောဆရာမရဲ့ဒီလူမှုရေးလုပ်ငန်းအကြောင်းလေးတွေနောက်ပြီးတော့ဒီလိုသင်တန်းအကြောင်းလေးတွေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့မေးခွင့်ပြုပါရှင်ဟုတ်ကဲ့ပါအခုမြင်နေရတာတော့ဒီတစ်ပတ်မိသက်ပါဆန်အစီအစဉ်အတွက်ရွေးချယ်ထားတယ်ဆရာမတမ်းမြအောင်ပဲဖြစ်ပါတယ်ဆရာမကလေးလေးတို့မနက်စာစားနေကြရယ်เนาะဟုတ်ပါတယ်ဟိုဆရာမဒီကျောင်းလေးရောဒါဘလို့သင်တန်းကျောင်းမျိုးလဲရှင်ဟိုဒါကလေအောင်ဖောင်ဒေးရှင်းဟုတ်ဆရာမအောင်ဖောင်ဒေးရှင်းမှာလူမှုဝန်ကျင်နဲ့ပရိသတ်သင်တန်းကျောင်းမှာအောင်ဖောင်ဒေးရှင်းမှာအဓိကလုပ်တာကမြန်မာနိုင်ငံအနှံ့အပြားမှာရှိတဲ့ပရိသတ်အဖွဲ့အစည်းတွေကိုကျောင်းကျင်ပညာရှင်တွေနဲ့ချိတ်ဆက်ပြီးတော့မှလူငယ်ရည်သွေးမြင့်သင်တန်းနဲ့သင်ပေးတာအဲ့ဒါပရိသတ်အဖွဲ့အစည်းတွေနေဒီမှာရှိတဲ့ပရိသတ်အဖွဲ့အစည်းတွေကသူတို့ကဟိုအများအတွက်ကိုပေါ့သူတို့အများအတွက်ကိုတာရေးနာရေးလုပ်နေတာရှိတယ်ပညာရေးလုပ်နေတာရှိတယ်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်နေတာရှိတယ်ကျန်းမာရေးလုပ်နေတာရှိတယ်အဲ့လိုသူတွေကဒီကျွမ်းကျင်တဲ့ပညာရှင်ဆရာသမားတွေနဲ့ကအချိတ်ဆက်ဝေးတာပေါ့ချိတ်ဆက်ဝေးတော့ကျမတို့ကဒီရန်ကုန်ကိုသူတို့တွေကိုခေါ်ပြီးတော့သူတို့လာတဲ့စိတ်နဲ့ပြန်တဲ့စိတ်ပဲဒီမှာက9ရက်လုံးကျမတို့နဲ့ပဲနေကျမတို့နဲ့ပဲစားကျမတို့စားသလိုစားရတဲ့ဒီနေရာလေးမှာအိပ်ရတယ်တစ်ခါတည်းရမှာတစ်ပတ်ပေါ့နော်အဲ9ရက်တစ်ပတ်စသည်ဖြစ်ပေါ့အဲ့ဒါတွေကိုကျန်းကျင်ပညာရှင်တွေနဲ့ချိတ်ပြီးတော့မှတဘာဝပအောင်ချင်းထိန်းသိမ်းရေးကျန်းမာရေးနောက်ပြီးတော့ leadership လိုမျိုးနောက်ပြီးတော့ဟိုစီမံခန့်ခွဲမှုနောက်တစ်ခါစားသုံးသူအခွင့်အရေးအဲ့ဒါမျိုးတွေသင်ပေးတာပါအခုဒီကလေးလေးတွေကတော့ဂန်းကောင်မြင်မှတွဲလက်များဆိုတော့ပညာရေးအထောက်အကူပြုအဖွဲ့ကမတွန်တင်းမှာရှိတဲ့ကလေးရွှေပြည်သားမှာရှိတဲ့ကလေးအရှိတကုံမှာရှိတဲ့ကလေးမရငုံမြို့နယ်မှာရှိတဲ့ကလေးဟာဒီကလေးလေးတွေကိုသူတို့ကတနေ့လုံးပညာသင်ကြားပေးတာပေါ့တနေ့လုံးကြောင်းထားပေးတယ်ပညာသင်ပေးတယ်ဒီကလေးတွေကငါးတန်းကလေးတွေပေါ့နော်ဆိုတော့အဲ့တော့ဟိုပညာရေးအထောက်အကူပြုဆိုတာအဲ့ဒီလိုဟိုကြောင်းထားပေးရုံနဲ့မပြီးသေးဘူးလေဒီကလေးတွေရဲ့စိတ်ဓာတ်တွေခိုင်မာဖို့ကိုချင်းတရားတွေကောင်းဖို့နောက်တော့ပညာကိုလည်းပဲထူးချွန်မှုအင်္ဂလိပ်စာစသဖြင့်ပေါ့နော်သူဘာသာရပ်တွေထူးချွန်မှုအတွက်ကိုလည်းပဲအဲကျွန်မတို့ကခန်းကောင်မြန်မာတွဲလက်များအဖွဲ့ကကျွန်မရဲ့ပေါ့နော်သူကျွန်မကိုသူတို့ကနာရီကဖြစ်သူတို့ကသူဟိုခွင့်ပန်ထားတယ်ပြီးတော့သူတို့အဖွဲ့ကိုပို့ထိရအောင်ပေါ့သူတို့ကလေးတွေကိုပို့ထိရအောင်လို့အဲ့ဒီတစုံတရာကျမရဲ့ပေါ့နော်ဟိုအကူအညီမှုသူတို့လိုအပ်တယ်ဆိုတော့ကျမအဲ့ကလေးတွေကိုဒီမှာခေါ်တယ်ခေါ်ပြီးတော့မှဒီမှာပဲအဲ့ဒီမှာပဲစာပြီးတော့စောစောလိုမျိုးပဲဒီအင်္ဂလိပ်စာနဲ့ပတ်သက်ပြီးသင်တယ်အဲကိုချင်းတရားနဲ့ပတ်သက်ပြီးသင်တယ်ဘာသာတရားနဲ့ပတ်သက်ပြီးတော့သင်တယ်နောက်ကျမရေးနဲ့ပတ်သက်ပြီးတော့ပေါ့ဒီကလေးတွေပေါ့နော်ရှေ့လျှောက်ပေါ့ရှေ့လျှောက်ဒီကလေးတွေကကျမတို့နိုင်ငံမှာကလူသားအရင်အမြင့်တွေဟိုကောင်းစွာမွေးမြူဖို့လိုတယ်လေဘယ်လိုကောင်းစွာမွေးမြူလဲဆိုပညာတတ်ရမယ်အချင်းစာရိတ္တကောင်းရမယ်ဒီကလေးတွေဟာကျမတို့မျိုးဆက်တွေဟာနောက်နာဂတ်နိုင်ငံကိုတည်ထောင်သွားမယ်တည်ဆောက်သွားမယ်ကလေးတွေဖြစ်တော့ကောင်းရပါ into the sky 121 dance throw out your hands into the skyကလေးတိုင်းကလေးတိုင်းပညာတက်ရမယ်ကလေးတိုင်းကလေးတိုင်းကိုကျင့်တရားကောင်းရမယ်ကလေးတိုင်းကလေးတိုင်းထူးချွန်ထက်မြက်ရမယ်အမှားအမှန်ကိုသိရမယ်ဓမ္မအာရမကိုသိရမယ်ကုသိုလ်အကုသိုလ်ကိုသိရမယ်မှန်တာကိုရဲရဲဝံ့ဝံ့ပြောနိုင်ရမယ်ပြီးတော့သမိုင်းကြောင်းတွေကိုသိရမယ်မှန်နိုင်ငံရဲ့သမိုင်းကြောင်းတွေကိုသိရမယ်ခေါင်းဆောင်ကောင်းတွေအကြောင်းကိုသိရမယ်ဆိုတော့ဒီကလေးတွေကိုလည်းကျွန်မတို့ဒါလေးတွေကိုသိအောင်လို့ကျွန်မတို့အရေးသွေးမြင့်တင်ပေးနေတာပေါ့ဟုတ်ကဲ့ဟောပေါ့ဆရာမတို့ဒီရန်ကုန်မှာလည်းအကြောင်းတွေအများကြီးဆရာမတို့လှည့်ပြီးတော့ကလေးတွေကိုသင်တယ်နောက်ပြီးတော့နေရီလည်းသွားတယ်ဆိုတော့ပေါ့နော်ဆရာမမြန်မာနိုင်ငံကကလေးတွေအခုလက်ရှိမှာအဓိကလိုအပ်နေတာကဘာလို့ဆရာမထင်လဲရှင့်ပ
ညာရေးနဲ့ဇရိတပဲဟုတ်လားဇရိတဆိုတဲ့နေရာမှာဇရိတပြတ်နေတာမဟုတ်ဘူးလေကိုချင်းတရားပြတ်နေတာမဟုတ်ဒါပေမဲ့ကလေးတွေရပတ်ဝန်းကျင်မှာမြေဆွဲဖျားယောက်မှုတွေများတယ်နော်အရွယ်မရောက်ခင်နည်းနည်းလေးဆက်လေးကိုစမ်းကြည့်ခြင်းပဲနည်းနည်းလေးအရွယ်ရောက်လာတဲ့အခါကျတော့ကာလာသာပါတာပါဝဆက်လေးကလေးလက်ချညံ့မယ်ဘီယာဆိုင်တွေကလည်းမို့လို့ပေါ့ဘီယာဆိုင်လည်းဘီယာတောက်တာဟာလူငယ်တယောက်တော့မထူးဆန်းတော့တယ်လို့ဖြစ်တယ်နော်ဒါလည်းအရက်ပဲလေဒါလည်းသူရမီဒီယာပဲလေနော်ပြီးလို့ရှိရင်မူရစေဝါတွေကလည်းကျွန်မတို့နေရာအနှံ့မှာနေရာအနှံ့မှာမူရစေဝါတွေကလူငယ်တွေနဲ့လက်တကန်းရှိတယ်နော်အဲ့ဒါတွေကိုလူငယ်တွေရှောင်နိုင်ရမယ်အဲ့တော့ကိုချင်းကောင်းရမယ်ဆိုတာဒါကိုပြောတာပါမကောင်းကျင်လို့ဇာတိတပျက်စီးကျင်လို့မှဟိုဆိုပြောသလိုတော့တောင်းဆိုးရမ်းနေတာမဟုတ်ဘူးတော်တော်လူငယ်ဆိုတဲ့သဘာဝကပတ်ဝန်းကျင်ကလူငယ်ကိုဟိုဟိုဖျားချောင်းယူနိုင်တယ်ဆိုတော့ကျမတို့ကလူငယ်တွေအတွက်ပတ်ဝန်းကျင်ကောင်းနေတိဆောက်ပေးတာပတ်ဝန်းကျင်ကောင်းကိုမရောက်တဲ့လူငယ်ကလည်းကိုယ့်ကိုယ်ချင်းတရားနဲ့ကိုထိန်းချောင်းနိုင်အောင်ပေါ့အဲ့ဒါကအရေးကြီးဆုံးပဲလို့ကျမထင်တယနောက်တစ်ခါဒီကလေးဘွားတွေကလူငယ်ဘွားတွေကသူတို့ကိုပရဟိတစိတ်သွင်းပေးတာကျမတို့အများကိုကူညီခြင်းနဲ့စိတ်ကိုချင်းစာတတ်တဲ့စိတ်เนาะသူတစ်ပါးကိုအများမထုတ်တတ်တဲ့စိတ်ဘသူသေးသေးငတိမ်မိုင်းပြီးရောဆိုတဲ့စိတ်ဓာတ်မျိုးမရှိအောင်ကျမတို့ပုံသွင်းပေးတယ်နောက်တစ်ခါမကောင်းတဲ့ကိစ္စမျိုးမှာအများမိုးကားရေတောက်နေတာပဲငါလည်းဝင်တောက်လိုက်မယ်ဆိုတဲ့စိတ်မျိုးမရှိအောင်ကျမတို့လူငယ်တွေကိုအထက်ရည်ရွယ်ချက်နဲ့ကျမတို့သင်ပေးတာပါဆန္ဒအောင်မြင်ရှုံးခြင်းဟာလူငယ်တယောက်ရဲ့အနာဂတ်ကိုပြဋ္ဌာန်းတယ်။ဒါကြောင့်မလို့သင်္ကန်းကျင်းကြီးပွားရေးရက်ွယ်ထမှာအောင်မြင်ဆိုတဲ့ပညာဌာနကြောင့်လေ10နှစ်ကျော်ပါပြီ။အဲ့ဒါလေးကျွန်မမှာရှိပါတယ်။နောက်တစ်ခါဟိုပေါ့ဟိုပဲခူးတိုင်းတဲ့ကငါးချင်းအင်းဆိုတဲ့ရွာကလေးမှာဘက်ကကျောင်းလေးပေါ့ဘုန်းတော်ကြီးသင်ပညာရေးကျောင်းလေးကိုအဲ့ဒီကဆရာတော်ရဲ့ရမီရဖာတွေရဲ့ရွာသူရွာသားတွေရဲ့ပေါင်းမှုတွေကျွန်မတို့အဲ့ဒါလေးလည်းကျွန်မပေါ့နဲ့တတ်တတ်အားပေါ့ကျွန်မပါဝင်ပြီးလှုပ်ဆောင်ပေးနေတယ်။ပြီးတော့မယန်းကျောင်းအနာကြီးယောဂတဲ့စက္ကန်းမှာလည်းပဲမယန်းချောင်းဆိုတဲ့ရွာကလေးဟာအရင်တုန်းကတော့အနာကြီးယောဂတွေပေါ်တာပေါ့အခုတော့ဂေဟာမှာတော့အနာကြီးယောဂတွေရှိတယ်ရွာထဲမှာအနေပါရှိတယ်ပေါ့အဲ့တော့အနာကြီးယောဂကာကွယ်ဆောင်ရှောက်ရေးနဲ့နောက်အနာကြီးယောဂတဲ့မိသားစုတွေရဘဝရှင်သန်ရက်တည်ရေးကိုလည်းကျွန်မလုပ်ခဲ့တာ10နှစ်ကျော်ပါပြီ1998ခုနှစ်တည်းကပေါ့ဒီကနေ့အချိန်ထိပါပဲနောက်ပြီးတော့ပရဟိတကလေတခုလုံးဇက်တိုက်လို့ရတာပါတယ်အဲ့ဒီနာရီတွေကိုလုံနေရင်းနဲ့မှကျွန်မအခုစစ်စာရိတ်ဘဝရိတာတည်ထောင်နေဆိုတာလဲအတုပသွားတယ်အသက်80ရွယ်တော့အမေကြီးကလေဖြတ်နေတယ်။နော်စီးရဝန်းနဲ့မထိနိုင်ဘူး။နော်သူတကွေတန်ရှင်းရမလုပ်နိုင်ဘူး။အဲ့တော့ကိုအသက်50ကျော်သားကအမေအေးကြီးကိုလှုပ်ပေးနေရတယ်။လှုပ်ပေးပြီးတော့အဲ့ဒီအိမ်မှာတနေ့နာရီဖြစ်တယ်။ကျမသွားတကြိုတယ်။ဟိုအချင်းချုပ်ပြောရရင်ပေါ့။အဲ့ဒီအခါမှာတကြိုဝတဲ့သူကအဲ့ဒီအမေကြီးမဟုတ်ဘူး။အသက်50ကျော်သားဖြစ်နေတယ်။အဲ့တော့ဒီအမေကြီးကပုလို့ပက်လက်နဲ့ရင်ကောင်းနေတလောင်းလောင်းနဲ့ကြံခဲ့တယ်။နော်ဒါကြီးကိုဘေးကလူတွေကကျမကိုတက်သွားဆောင်မှာပြောတယ်ကျမထားစရာမရှိဘူးဒီလိုပဲတခြားနေရာတွေမှာလည်းပဲအဲ့ဒါမျိုးတွေအများကြီးတွေ့ခဲ့တယ်တွေ့ခဲ့တဲ့အခါကျတော့စိစာရိတ်ဆိုတော့ဂီလာနာဘိုးဘွားရိတ်တာလေကျမထူထောင်ပြစ်တယ်ကျမလိုပဲပေါ့နော်နှလုံးသားပျော်ပြောင်းနေကျမရဲ့တငယ်ချင်းတွေပေါ့သူတို့ကကျမပြောပြတယ်သူတို့ကလည်းလှုပ်ချင်တယ်ကျမကလည်းလှုပ်ချင်တယ်အဲ့တော့ဒါလေးကိုကျမတစ်ဖက်ကစာရေးပြစ်တယ်စာပေသမားတွေကဝိုင်းကူကြတယ်နော်နော်စာဖတ်ပရိသတ်ကနေပြီးတော့ဝိုင်းကူတယ်ဒီဘက်မှာလည်းကျမတို့တငယ်ချင်းတွေကဝိုင်းကူတယ်အဲ့ဒါလေးနဲ့ကျမဒါလေးဖြစ်သွားတယ်ပေါ့ဒီလိုပဲမိဘမဲ့ကလေးတွေပြုစုပြထောင်ရင်းနဲ့ကျမစီရောအိတ်ချမီဘုတ်ကူဆက်ခံတဲ့သားသမီးလေးတွေလာပေးတယ်။ဟိုကျမကထားစရာနေရာမရှိဘူး။ဂေဟာတွေလိုက်ဖို့တယ်။ဂေဟာတွေကလည်းပဲတာဝန်ကြီးလို့ဘယ်သူမှမထိန်းသိမ်းမဆောက်ရှောက်နိုင်ဘူး။အဲ့ဒီအတွက်ပြန်ပေးလိုက်ရတော့ဒီကလေးကမျက်မျက်ဆန်းဆန်းလေးပေါ့။နေရမဲ့တက်တန်းလေး။နေရမဲ့ရှိစုမစုတက်တန်းလေးတောင်မှမကြော်ဖြတ်နိုင်မယ်နဲ့မျက်မျက်ဆန်းဆန်းဒီကလေးကလူလောကတွေကထွက်သွားရတယ်။အဲ့ဒီအခါမှာဂျူးတို့
سو تارو جمارو نا نارو كا جمارو نه لوب فو كامي شو زي غوتو باو ميرو ما جمارو تو كاي ميو كيا لي تولام بي لايت تگه رو نايغان تا نايغان ما پرايدا افوي سي دي ميا لا ده سو دا ها اني نايغان سين يي لا لو بي پو سين يي لي پو ميا لي پو سين يي لي پو ميا لي بي اي رو اي نايغان ما ادي بنيا لي دي نا دي لوب فو سي دي ما ادي بنيا لي دي شي لا مي ها سي وا عصا لي دي نا تونا سوي دا لي دي پو سين يي ده سو ده نيا ما ngue جي تون سوي مو ما يون نا لا با گاو با مي نا كو ها كو چو چو چان چان لي نه နော်ရောင်ရဲတင်းတိမ်ပြီးတော့နော်ကောင်းကောင်းမမမလိုတာတွေမလိုအပ်တာတွေမသုံးတော့ဘူးကိုမိသားစုကိုကောင်းစွာတည်ဆောက်နိုင်မယ်ဆိုရင်ဆင်းရဲနွမ်းမမှုလျှော့ချသွားမယ်ဆိုကျွန်မတို့နိုင်ငံကတိုးတက်ဖွံ့ဖြိုးမှုစီဥတည်ရတော့မှာလေဟုတ်ကဲ့ရှင်အဲ့တိုးတက်ဖွံ့ဖြိုးမှုစီဥတည်ရမယ်ဆိုဘာလို့ရမလဲဆိုကျွန်မတို့ပညာရေးပဲလောက်ရတော့မှာပေါ့အဲ့လိုအချိန်တွေရောက်ချင်တာပေါ့ကျွန်မတို့ကထပ်ပြီးတော့ဟိုမွေးနေတဲ့လူတွေကိုထပ်လောက်ရတဲ့အလုပ်တွေမလုပ်ချင်တော့ဘူးအဲ့ဒီလူတွေကတိုးတက်ဝင်တို့ယူနိုင်တဲ့အနေအထားမျိုးဖြစ်ချင်တယ်အခုကကျွန်မတို့ကလိုနေတဲ့ chainId တွေကိုဖြည့်နေရတာနော်ဖြည့်နေရတာဖြည့်ပြီးရင်ကျမတို့ကနိုင်ငံတကာနဲ့ရှင်အောင်ဖွံ့ဖြိုးရတော့မှာလေဖွံ့ဖြိုးမှုဘိုင်းကိုသွားကျင်ပြီပေါ့ဟိုဆ iam တ်ပြီးရောဒီစာပေရေးသားတဲ့ဘိုင်းမှာလည်းဆ iam တ်စုရရခဲ့သေးရဲ့နော်2002ခုနှစ်မှာဆ iam တ်မျိုးသားစာပေစုရှင်ပြန်ခဲ့ရတယ်နော်2014ခုနှစ်မှာတည်သူခုံရေးစုဟုတ်ကဲ့ဟုတ်ကဲ့ရှင်ပြန်ခဲ့ရတယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီစုတွေရောဆ iam တ်ဘယ်လိုစာပေမျိုးတွေနဲ့ရခဲ့ရလဲ2002မှာကျမ2002ခုနှစ်မှာပေါ့2002ခုနှစ်မှာကျမမြို့သားစာပေစုရခဲ့တာကသရမတ်တူတယ်ဆိုတော့ဝတ္ထုတော်ပေါင်းလုံးနဲ့ရခဲ့တာပါအဲစာပေစုတွေကတော့ကျမပေါ့နော်ဟိုမရယာမှာရှိတဲ့ဟိုရွှေစာပေစုတို့မန္တလေးကထမ်းရညိုစာပေစုတို့အဲ့ဒါမျိုးတွေလည်းကျမဟိုရဘူးပါတယ်ဘောနဒါပုဂ္ဂလိကဖွဲ့စည်းတွေကပေးတာပေါ့နော်2002မှာရတာကတော့ပြည်သူ့ကုံရီစုကဟောစကားတင်စုပေါ့ပြည်သူ့ကုံရီစကားတင်5ဦးရှိတယ်အဲ့ဒီမှာကျမတယောက်ပါဝင်နေပေါ့နော်အဲ့ဒါကရတယ်ဒီ2000နဲ့14မှာကြတော့ကျွန်မပြည်သူ့ကုံရေးစုပေါ့တယောက်တည်းရွေးတယ်ပေါ့နော်ဟိုပြည်သူ့ကုံရေးစုအဲ့ဒီဟာကိုကျွန်မရပါတယ်အဲ့ဒီစုတွေကတော့ကျွန်မစာပေရေးသားခြင်းလဲပါတယ်လို့မျိုးပေါ့ဟိုဟိုပရဟိတလုပ်ငန်းတွေပေါ့အများကျိုးဆောင်ရွက်ခြင်းတွေကြောင့်ရတာလည်းများပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမသမီးတို့အဲဆွေးနွေးကြရည်လဲတော်တော်လေးစုံလင်ခဲ့ပြီပေါ့နော်ခုနောက်ဆုံးနေတဲ့သမီးမေးချင်တာပေါ့ဆရာမရယ်ဆရာမခုနပြောသလိုပဲဒီအစိုးရတက်တက်လာပြီနောက်ပိုင်းမှာလူမှုရေးအဖွဲ့အစည်းတွေပို့ပြီးတော့ညပြလာတယ်ပြီးအဲ့ဒီတည်းမှာအမျိုးသမီးပါဝင်မှုနှုံးရလဲအမျိုးသားပါဝင်မှုနှုံးနဲ့ရှင်လို့ရှင်မတိုင်တော့ပေါ့နော်မရောတဲ့အနေအထားမှာရှိရပေါ့အဲ့တော့ဆရာမကိုရိုင်းကလည်းဒီလူမှုရေးလုပ်ငန်းတွေကိုလှုပ်လာတာကြာပြီဆိုတော့အခါကျတော့ဒီနောက်ထပ်ပေါ့နော်အခုလက်ရှိလူမှုရေးလုပ်ငန်းလုပ်နေတဲ့အမျိုးသမီးငယ်လေးတွေရောဆရာမဘယ်လိုအကြံပြုစကားပြောချင်လဲပြီးတော့သူတို့ကြုံတွေ့ရမယ့်အခက်အခဲတွေအတွက်ပေါ့ဘယ်လိုပြင်ဆင်မှုတွေသူတို့ကြိုးပြီးလုပ်ထားတယ်လဲဆိုတာလေးပြောပြပေးပါရှင်ဟုတ်ပါဟုတ်ကဲ့ပါအဲ့တော့အခုကျွန်တော်တို့မြန်မာနိုင်ငံမှာလေအမျိုးသမီးတွေလူမှုရေးလောကတွေကိုအကောင်မောင်းတော်ဝင်လာတယ်ရက်ကတည်းကရှိတဲ့အမျိုးသမီးတွေကလည်းသူတို့တစ်ပိုင်းတစ်ပိုင်းတာရင်းနာရေးလုပ်ငန်းတွေမှာဝင်သလိုနော်ဒီလိုကျောင်းနေမှာလည်းပဲမိန်းကလေးတွေနော်ကျွန်မတနေ့တော့ကပဲကွန်ပျူတာတက်ကသုံးမှာမျက်ကြည့်လာလှူဒန်းမှုအတွက်ကျွန်မသွားပြီးတော့ဟိုမျက်ကြည့်လာအကြောင်းသိကောင်းစရာတွေကျွန်မသွားဆွေးနွေးရတယ်ကွန်ပျူတာတက်ကသုံးကကလေးတွေမိန်းကလေးတွေအများကြီးပဲနော်အဲ့ဒီလိုပဲဒီပညာတတ်လောကမှာလည်းကျောင်းဟိုကျောင်းသူကျောင်းသားလေးတွေမှာလည်းမိန်းကလေးတွေအများကြီးရှိသလိုအနုပညာလောကမှာလည်းပဲမော်ဒယ်လေးတွေဟာဒီလူမှုရေးလုပ်ငန်းတွေကိုဝင်လာတယ်အဲ့ဒါဟာအမတန်ကောင်းတဲ့အလေအချက်ပဲဘာလို့ဆိုတော့လူတယောက်ဟာမိမိတကိုရေပေါ့ပရဟိတဆိုတာဟာအတ္တဟိတဖြစ်တဲ့မိမိကိုယ်ကိုအရင်ပြည့်ရမှာလေမိမိအတွက်တကိုရေပြည့်ရင်မိမိအတွက်တကိုရေပြည့်ရင်ဆိုတာဘာလဲပညာအတတ်ပညာမိမိတကိုရေရည်တည်နိုင်မယ်စီးပွားရင်မိမိအတွက်ပြည့်လို့ရှိရင်အများအတွက်ကိုဆောင်ရွက်ပေးရမယ်ဘာလို့ဆိုတော့လူတန်းစားမငြိမ်မျှမှုဟာအတ္တတွေကြီးနေကြလို့လူတွေဟာငါအတွက်ပြည့်ဖို့အရေးကြီးတယ်ငါပြည့်လို့ရှိလို့ရှိရင်ငါမိသားစုအတွက်ငါမြေမြစ်တီတို့အတွက်ဟိုထုံမဲ့သိမ့်မဲ့ဥစ္စာပစ္စည်းတွေစုကြမယ်ဆိုတော့စိတ်တွေရှိကြတာအခုတော့အဲ့ဒီလိုမဟုတ်တော့ငါတကိုရေပြည့်ဝရင်ငါတို့မိသားစုထမင်းဝဝစားနိုင်ရင်မစားနိုင်တဲ့မိသားစုတွေကိုမျှကျွေးရမယ်ဆိုတော့စိတ်တက်တွေပေါ်လာပြီအဲ့ဒါမှကျမတို့လူတန်းသားညီမျှသွားမှာလေဒါကြောင့်မိန်းကလေးတွေကိုကျမအမနာကျေးဇူးတင်တယ်ပြီးတော့ကျမပရာဟိတလုပ်နေတာဟာကျမအမျိုးသမီးအသက်60ကျော်ပြီ62နှစ်ရှိပြီကျမဘယ်လောက်ထိကျန်းမာမလဲဘယ်လောက်ထိအသက်ရှည်မလဲမပြောနိုင်ဘူးကျမဘဝမှာတော့အများအတွက်လူဖြစ်ရခြင်းသာနေပြောတဲ့ဘဝလို့ကျမခံယူလိုက်ပြီအဲ့တော့ကျမအသက်ရှည်သေးရေလို့မယ်အဲ့တော့ကျမဘယ်လောက်အထိအသက်ရှည်မလဲလူဆိုတာမနှပြန်သူပဲလဲသေသွားနိုင်တာပဲဒါပေမဲ့ထားလိုက်ပါပေါ့ကိုယ့်ခါကိုယ်စိတ်ကူးရင်လိုက်မယ်85နှစ်အထိအသက်ရှည်မယ်အဲ့ဒီ85နှစ်အထိရောကျမကဒီလိုသွားနိုင်လားနိုင်လုံနိုင်အောင်မလားအဲ့ရတဲ့ပက်လက်ကောဖြစ်သွားနိုင်တာပဲမကင်ဆာဖြစ်နိုင်တယ်လေဖြစ်နိုင်တယ်အဲ့လိုဆိုလဲကျမမလုံနိုင်တော့ဘူးလေအဲ့လိုဆိုလဲကျမမလုံနိုင်တော့တကယ်လို့ထားလိုက်ပါတော့ကျမအသက်85နှစ်အထိကျန်လဲကျန်ပါတယ်နော်အသက်လဲရှည်လို့လုံနိုင်မယ်ဆိုရင်တော့အခု62နှစ်ဆိုရင်14နှစ်ပဲကျမလုံနိုင်တော့မယ်အဲ့ဒီအချိန်ခါမှာအမျိုးသမီးငယ်တယောက်
အသက်25နှစ်အရွယ်သမီးလေးတယောက်အသက်30အရွယ်သမီးလေးတယောက်သားကျမလို့လုံနိုင်မယ်ကျမလို့တက်တန်းဆိုရင်เนาะအသက်25နှစ်ဆိုနောက်ထပ်25ဆယ်လောက်ပါမယ်အသက်30ဆို45နှစ်လုံနိုင်မယ်ဒါကြောင့်မို့လို့နှမမင်းကလေးဒုကိုเนาะတိုင်းသားတွေเนาะကျမတို့အမျိုးသမီးဒုကိုကျမအာကိုပါတယ်လေးလေးလေးစားပါတယ်ပြီးတော့ကျမကနှလုံးသားလှယုံနေရှိတယ်ပညာမပြည့်ပါဘူးအခုဒီကလေးတွေကပညာတတ်တယ်ပညာပြည့်ဝနှလုံးလှပြီးတော့ကျမတ
့သိကျင်တာတွေကိုဆက်ရှင်လက်ရှိဖြစ်ကြပြည့်တဲ့ဆရာမအောင်များကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်မလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒီတစ်ပတ်ရဲ့မိသက်ပါဆက်အစီအစဉ်မှာဆ ्याम တမ်းမြောင်နဲ့တွေ့ဆုံပြီးဆ ्याम ရဲ့လူမှုအဖွဲ့အစည်းတွေလူမှုလှုပ်ရှားမှုတွေအကြောင်းကိုဆ ्याम နဲ့ဆွေးနွေးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ပတ်ရဲ့မိသက်ပါဆက်အစီအစဉ်မှာလည်းဘသူနဲ့တွေ့ဆုံပြီးဘလို့အကြောင်းအရာတွေကိုတင်ဆက်ပေးသွားမလဲဆိုတာစောင့်မျှော်ကြည့်ရှုစေချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။